ဒီနေ့မှာကဒီ Excel ရဲ့ Concatenate function နဲ့ that join function နှစ်ခုရဲ့ခြားနာချက်ကိုပြောပြပေးမှာပေါ့နော်အဲ့တော့ဒီ Concatenate function နဲ့ that join function နှစ်ခုလုံးကဒီ Excel မှာရှိတဲ့ cell တစ်ခွက်ချင်းစီမှာရှိတဲ့စာသားတွေကိုဒီဆက်ပေးတာပေါ့နော်အလဲကနေ join ပေးတဲ့ function နှစ်ခုပဲအဲ့တော့ဘာကွာလဲဆိုတော့ဒီ Concatenate function ကကြတော့သူကလုံးဝပေါ့ဒီ delimiter တွေကိုထည့်တဲ့အခါမှာလုံးဝ manually ထည့်ရတယ်ပြောရမယ်ဆိုရင်ကိုက delimiter 3ခုထည့်ခြင်းရင်3ခါရိုက်ပေးရတယ်4ခုထည့်ခြင်း4ခါရိုက်ပေးရတယ်လုံးဝ manually ထည့်ပေးရတယ်ပေါ့နော်that join function ကကြတော့အဲ့လိုမဟုတ်ဘူးအဲ့တော့ဒီ formula တစ်ခုမှာဒီ delimiter ဒါသုံးမယ်လို့ပြောလိုက်ထားတာ ਨੇ အဲ့တော့ဒီပေါ့အကုန်လုံးကိုဒီ delimiter သုံးပြီးတော့တာပေါ့နော်အဲ့တော့ဒီ delimiter 4ခါသုံးမယ်ဆိုလဲ4ခါရိုက်စရာမလိုဘူးတစ်ခါပဲရိုက်ပေးစရာလိုတယ်အဲ့တော့ that join function ကပေါ့နော်အဲ့တော့ဒီ that join function ကပို့ပြီးအချိန်သုံးတသားကြီးอ่ะပေါ့နော် concatenate function ထပ်သားလို့စ concatenate function ထပ်စားလို့ရှိရင်အဲ့တော့အဲ့ဒီမှာ delimiter ဆိုတာဘယ်လိုမျိုးလေးပြောရလဲဆိုတော့ကြည့်မယ်ပေါ့နော်အဲ့တော့ဒီမှာဆိုလို့ရှိရင်ဒီ John Smith တို့ Sarah Brown တို့ဆိုတာဒါ concatenate function သုံးပြီးတော့ဒီစာသားနှစ်ခုဆက်ထားတာပေါ့နော်အဲ့တော့ဒီမှာဒီ John နဲ့ Smith ကြားထဲမှာဒီ space လေးရှိတယ်အဲ့တော့အဲ့ space ကို delimiter လို့ခေါ်တယ်တကယ်လို့ဒါအဲ့ဒီထဲမှာ comma ခံမယ်ဆိုရင်အဲ့ဒီ comma ကို delimiter လို့ခေါ်တယ်ပေါ့နော်အဲ့ delimiter ဆိုတာအဲ့ဒါကိုပြောတာနောက်တစ်ခုအသုံးနှုန်းလေးပေါ့နော် parameter အဲ့တော့ parameter ဆိုတာကဘာလဲဆိုတော့အခုဒီမှာဆိုရင်ဒါကတော့သုံးထားပြီးသားပေါ့နော်သုံးပြုထားပြီးသား formula သုံးထားပြီးသားကိုပဲရှင်းပြတာ concatenate function မှာဒီသုံးထားတဲ့ concatenate function မှာဆိုရင်ဒီ p2 ဒါဆိုရင် parameter first parameter ဒါဆိုရင် second parameter ဒါဆိုရင် third parameter ပေါ့နော်အဲ့တော့ဒီမှာပထမဦးဆုံး concatenate function ကိုအရင်အသုံးပြုပြမယ်ပေါ့နော်အဲ့တော့ဒီမှာကဘာလို့ချင်တာလဲဆိုတော့ဒီ p2 တွေက John နဲ့ c2 sequence တွေက submit နဲ့ကိုကြားထဲက speed ခံပြီးတော့ join ချင်တာအဲ့တော့ concatenate function ကိုသုံးတယ်အဲ့တော့ဒီ p2 ဆိုတဲ့ sequence နဲ့ c2 ဆိုတဲ့ sequence အဲ့တော့ first parameter မှာပထမပေါ်စေခြင်းနဲ့စာသား p2 အဲ့တော့ second parameter မှာကကြတော့အဲ့ p2 ပြီးရင်ပေါ်လာမဲ့ delimiter ပေါ့နော်အဲ့တော့ဘယ် delimiter မဆိုတပတ်ကုတ်လေးခံပြရတယ်third parameter မှာကကြတော့နောက်ထပ် delimiter ပြီးရင်ပေါ်လာခြင်းနဲ့စာသားပေါ့နော်အဲ့ဒီနောက်မှာတကယ်တော့အများကြီးလို့ရတာပေါ့နော် comma ခံပြီး delimiter ခံမယ်ပြီးရင်ဘာပေါ်စီခြင်းလဲလို့ရေးသွားရတယ်ပေါ့နော်ဒီမှာတော့တော်တော်လေးပဲရေးထားတယ်အဲ့တော့ဒီမှာဆိုရင်ဘယ်လိုပေါ်မလဲဆိုတော့ဒီ p2 sequence ထဲမှာ join ရှိတယ်ပြီးတော့ space လာမယ်ဒီ c2 sequence ထဲမှာ submit ရှိတယ်အဲ့တော့ join space submit ပေါ့နော်အဲ့ဒီ formula မှာအဲ့လိုရေးထားတာအဲ့ဒါခေါက်လိုက်မယ်အဲ့တော့ join space submit ပေါ့နော်အဲ့ဒီအောက်ကဟာဒီအောက်က sequence ဒီမှာလည်းအဲ့လိုပဲပေါ့နော်ဒါဆိုရင် p3 နဲ့ c3 နဲ့ Sarah နဲ့ Brown နဲ့ကို space နဲ့ဆက်ထားတာဒီမှာဆိုရင်လည်းဒီ Michael နဲ့ Johnson နဲ့ကို space နဲ့ space delimiter လေးနဲ့ဆက်ထားတာပေါ့နော်အဲ့ဒါက concatenate function ကိုအသုံးပြုထားတာနောက်တစ်ခု that join function that join function က function f2 လေးနှိပ်လိုက်မယ်နော် function လေးပေါ်လာစေချင်လို့ that join function ကကြတော့ဘယ်လိုမျိုးလဲဆိုတော့ဒီမှာဆိုရင် that join function သုံးထားတယ်သူရဲ့ first parameter က delimiter second parameter မှာ true ယူပြရမယ်ပေါ့နော်ဒီ third parameter မှာကကြတော့ဒီကိုယ့်ရဲ့ excel ဘယ်လိုပြောရမလဲ excel ကိုပေါ်စီခြင်းနဲ့စာသားတွေ sequence တွေရှိတဲ့ဟာတွေကိုဒီအစင်လိုက်မှတ်ပေးလိုက်ရုံပဲပေါ့နော်အဲ့တော့ဒီမှာဆိုရင်ဘာလုပ်ထားရလဲဆိုတော့ဒီကျွန်ဘာဖြစ်စေချင်တာလဲဆိုတော့ကျွန် submit ကိုပေါ်စီခြင်းနဲ့ပြီးရင်ကျွန် submit ပြီးရင် comma ခံမယ်တကြောင်ဆင်းမယ် Sarah Brown ပေါ်မယ် comma ခံမယ်တကြောင်ဆင်းမယ်ပြီးရင် Michael Johnson ပေါ်မယ် comma ခံမယ်တကြောင်ဆင်းမယ်အဲ့လိုပေါ်ဖို့အတွက်ရေးထားတာပေါ့နော်အဲ့တော့ that join function သုံးတယ် first parameter မှာကဘာ delimiter ပေါ်စေချင်လဲဆိုတော့ comma နဲ့အဲ့တော့တကြောင်ဆင်းမယ် enter နဲ့အဲ့တော့ comma ခံတယ်ပြီးတော့ order enter ကိုသုံးပြီးတော့ဒီမှာတကြောင်ဆင်းထားတဲ့အတွက်သူကိုယ်တိုင်တကြောင်ဆင်းသွားတယ်ပေါ့နော်ပုံမှန်ဆိုဒီဘက်ပြေးမှာရှိနေရပါလေရှိနေအောက်ကိုဆင်းသွားတယ်အဲ့တော့ comma ရဲ့ enter ရဲ့ delimiter ကအဲ့တော့ that parameter second parameter မှာ true လေးသုံးပြရမယ်အဲ့တော့ that parameter ကမှကြတော့ဘယ်စာသားတွေကိုဆက်ချင်တာလဲဆိုရင် limit လေးပေါ့နော်အဲ့တော့ဒီမှာကဒီ John Smith ကနေဒီ Jane Wisdom ထိရေးထားတာပေါ့နော်ဒီ
John Smith ကနေ Jane Weston ထိပေါ့နော်ဘင်းအတ္တလေးခဒါဆိုခုနကပေါ်စေခြင်းတဲ့အတိုင်း John Smith, တကြောင်ဆင်းသွားတယ် Sarah Brown, တကြောင်ဆင်းသွားတယ် Michael Johnson, အဲ့တော့ဒီကအကားကြတော့ဒီမှာဆိုရင်ဒီ delimiter ကိုတစ်ခုပဲထည့်လိုက်ရတာပေါ့နော်ပထမဆုံး first parameter မှာတစ်ခုပဲထည့်လိုက်ရတယ်သူထောက်ချောက်ဒီ delimiter ပဲကြားထဲကနေသုံးပြီးသွားတယ်ပေါ့နော်တကယ်လို့ဒါဒီနေရာမှာ concatenate function ကိုသုံးမယ်ဆိုရင်ဒါအများကြီးရိုက်နေရမှာပေါ့နော်အဲ့တော့ဘယ်လိုမျိုးလဲဆိုတော့အစမ်းကြီးပြပေါ့နော်ဒီမှာဆိုရင်ဒါ formula တစ်ကြောင်းနဲ့ပြီးသွားတယ်ပေါ့နော်အဲ့တော့ concatenate function လားဆိုရင်ဘယ်လိုဖြစ်မလဲဆိုတော့ CADE အနေဒီ concatenate dash နော်ပြီးတော့ John Smith John Smith နောက်ကဘာလာစီစဉ်လဲဆိုတော့ပါ delimiter ပဲဖြစ်ဖြစ် double quote ခံမယ်နော် comma ပြီးတော့ enter ဆင်းကျင်လို့ order enter ပြီးရင် double quote comma ပြီးရင်သူ့နောက်ကဘာပေါ်စီစဉ်လဲဆိုတော့ Sarah Brown ပြီးတော့ comma ပြီးတော့သူ့နောက်ကဘာပေါ်စီခြင်းလဲဆိုတော့ comma ရဲ့ order enter ဆင်းမယ် double quote ပြီးတော့ comma ခံမယ်ပြီးတော့ Michael Johnson ဒါကတော့အောက်က9ကြောင်းဒီအဲ့လိုလုပ်ပေးရမှာပေါ့နော်အဲ့တော့ဒီ John Smith တို့ Sarah Brown တို့ Michael Johnson တို့သူကြားထဲမှာပေါ်စီခြင်းနဲ့ delimiter အလုံးကိုသူ manually basic ကြာရိုက်ပေးရတယ်ပေါ့နော် concatenate မှာအလုပ်ရှုပ်တယ်ပေါ့နော်အဲ့တော့ခုနက concatenate function လေးကတော့ပို့ပြီးတော့သုံးလို့ပိုကောင်းတယ်ပေါ့နော်အဲ့တော့ဒါလေးကတော့ဒီ concatenate function နဲ့ touch join function ရဲ့ကွာခြားချက်ကလေးဖြစ်ပါတယ်